အရင်ပါဝါဖူးဖြစ်ဖို့မမျှော်လင့်မဲ့နဲ့ဈေးသိရမယ် running bike စိတ်ချရမယ် battery bank ကောက်ရမယ် daily use အတွက်အသုံးပြုရတာအဆင်ပြေတဲ့ budget smartphone တစ်လုံးကိုလိုချင်တယ်ဆိုလို့ရှိရင်တော့ Honor A5C ကမင်္ဂလာပါဒီနေ့မှာတော့ budget phone line နဲ့ ကနေစိတ်ဝင်စားစရာကောင်းတဲ့ model တစ်လုံးဖြစ်တဲ့ Honor A5C အကြောင်းကိုကျွန်တော် first impression အနေနဲ့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အခုချိန်မှာ9သိန်းအောက်နဲ့ budget phone အသစ်တစ်လုံးရွေးချယ်မယ်ဆိုလို့ရှိရင်ရွေးချယ်စရာတွေများတယ်လို့ခင်ဗျားတို့တကယ်တမ်းမှာထင်ကောင်းထင်နိုင်တယ်ပေါ့နော်ဒါပေမဲ့ official branding ပါပြီးတော့ brand marketing စိတ်ချမယ် model ကလည်းတကယ်ဆိုလို့ရှိရင်တော့ရှားလွယ်ကူလားဆိုတော့မလွယ်ကူဒီအချိန်မှာ official price 4,9,900 ကျပ်နဲ့ဝင်လာတဲ့ Honor A5C က daily use အတွက်ဘယ်လောက်ထိအသုံးတဲ့နိုင်မလဲသူ့ရဲ့ဈေးထဲမှာတကယ်တမ်းကိုက်ညီမှုရှိရလားဆိုတာတော်တော်စမ်းကြည့်ချင်စရာကောင်းတဲ့ဖုန်းတစ်လုံးလို့ကျွန်တော်မြင်တယ်စကားမစ Honor A5C Plus လည်းမကြခင် official ဝင်လာဖို့ရှိတယ်လို့ကျွန်တော်သိရတယ်အဲ့တော့ okay အချိန်မဆွဲပဲစလိုက်ကြရအောင်ဒီဇိုင်းမိုင်းအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ Honor A5C ရဲ့သူ့ရဲ့ look က budget phone တစ်လုံးလို့ကိုထင်ရက်စရာမရှိဘူး။ဘာကြောင့်လဲဆိုတော့ mirroring phone တစ်လုံးပုံစံဒီဇိုင်းကိုဖြစ်နေတာဗျာ။ပြောမယ်ဆိုလို့ရှိရင်သူ့ရဲ့ back design ကတတ်ရှင်းနဲ့minimal ဖြစ်ပြီးတော့တော်တော်လေး camera လေးရောက်ပုံစံကလည်း symmetrical ပုံစံလေးစီးစင်းလာတဲ့အခါကျတော့အတော်လေးတက်ရက်တဲ့လုံမျိုးကိုကျွန်တော်အဲ့ feeling မျိုးကိုကျွန်တော်ရတယ်ပေါ့နော်။ color အနေနဲ့ပြောမယ်ဆိုလို့ရှိရင်လည်း Ocean ဆိုင်ရဲ့ Midnight Black ရဲ့ Metal Silver ဆိုတဲ့ရွေးချယ်စရာတွေအများကြီးပါဝင်လာတယ်ပေါ့နော်။အများစုနှစ်သက်တဲ့ color တုံးနေပဲဖြစ်တယ်ဒါပေမဲ့ကျွန်တော်လက်ထဲရောက်ရှိနေတာကတော့ Ocean ဆိုင်ရဲ့ဆိုတဲ့ color လေးပေါ့နော်ဒီ color လေးကကြည့်လိုက်တာနဲ့ဗျာကျွန်တော်ပြောတာဟိုရေလိုင်းပုံစံအတွန့်ကျွန်တော်တို့ပင်လယ်ပြင်ရောက်သွားတဲ့အခါတက်လို့ရှိရင်အဲ့ကျွန်တော်ဟို drone နဲ့ကြည့်လိုက်လို့အပေါ်စီးကကြည့်လိုက်လို့ရေလိုင်းပုံစံလေးတွေကိုကျွန်တော်ကကွက်ကွက်ရှင်းလေးမြင်ရတယ်တော်တော်လှတယ်ဗျာကြည့်လိုက်တယ်ဒါ budget phone တစ်လုံးမဟုတ်ဘူးဆိုတဲ့ feeling ကိုကျွန်တော်ရတယ်ပြီးတော့ matte finish အသားပုံစံလိုမျိုးဖြစ်တဲ့အခါကျတော့လက်ရမထင်ဘူးအဲ့ခါကျတော့ဖုန်းရဲ့ design ကိုလည်းမပြတ်စည်းစေဘူးဘေး quality ဘက်ကိုပြောမယ်ဆိုလို့ရှိရင်တော့ plastic body plastic frame နဲ့လာတယ်ပေါ့နော်ဒါကလည်းပြောမယ်ဆိုလို့ရှိရင် budget phone တစ်လုံးဖြစ်နေလို့ဒါလည်းထူးဆန်းမနေဘူးပေါ့နော်တခြားဖုန်းတွေဆိုလို့ရှိရင် budget phone specification တွေနဲ့ mirroring phone စီတောင်းထားသလိုmirroring phone အယောင်ဆောင်ထားတာပေါ့နော်ဒါပေမဲ့ Honor A5C ကတော့ budget phone ဆိုမှ budget phone ပဲ budget ဈေးပဲတောင်းတာတခြားဖုန်းတွေလို့မလဲသားတော့ဘူးခင်ဗျားတို့အခုတောင်းထားတဲ့ဈေးက budget phone မှာလို့ပေါ်တင်ပြောပြီးတော့ budget ဈေးပဲသူကတောင်းထားတာ Honor A5C က grade တော်တော်ကောင်းတယ် body ကလည်းတော်တော်လေး solid ဖြစ်တယ်လို့ခံစားရတယ်အလေးချိန်က186 gram ရှိတယ် thickness က 7.9 mm ရှိတဲ့ခါကြတော့ကန်ရတာတော်တော်လေးပေါ့ပါရှိရလို့ကျွန်တော်ခံစားရတယ်သူ့ရဲ့ front side မှာက water dongle design ကိုပဲသူကပြုတ်လုပ်ပေးထားတယ်ပန်ရှုံးမဟုတ်တဲ့အတွက် model အရန်ဖြစ်တယ်လို့မပြောနိုင်ဘူးဆိုပေမဲ့ budget စက်ကမှာတော့လက်ခံလို့ရတဲ့ design သူ့ battery ကလည်းဒီဈေးထဲမှာဆိုလို့ရှိရင်တော့စိုးတယ်လို့ကျွန်တော်မမြင်ဘူး power button နဲ့ volume rocker တွေနှိပ်ကြည့်တဲ့အခါမှာချောင်းကြီးဖြစ်မနေဘူး clicky ဖြစ်တာကိုကျွန်တော်သတိထားမိတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင် heavy feeling အပိုင်းကိုပြောမယ်ဆိုလို့ရှိရင်တော့ flash design ကိုအသုံးပြုထားတာကြောင့်ကန်ရတဲ့အခါမှာတည်ငြိမ်ရှိတယ်100 U သုံးမဲ့သူတွေအတွက်ဆိုလို့ရှိရင်လည်းအဆင်ပြေတယ် weight balance ဖြစ်တယ်လို့ကျွန်တော်ကပြောချင်တယ်အချိန်ကြာကန်သုံးလို့ရှိရင်လည်းလက်ညောင်းလွယ်တဲ့ပုံစံမျိုးလုံးဝမဟုတ်ဘူး display ဘက်ကိုပြောမှဆိုလို့ရှိရင်တော့ 6.74 inch TFT LCD ကိုအသုံးပြုထားပေးတယ်90 Hz refresh rate ပါလာတယ် resolution က HD+ level ဖြစ်တယ်ဆိုတဲ့အခါကျတော့ sharpness ကတော့အများကြီးခင်ဗျားတို့မျှော်လင့်ထားဖို့တော့မသိဘူးပေါ့နော်ဒါပေမဲ့ဒီဈေးထဲမှာကသုတ်ဟာနဲ့သူအဆင်ပြေတယ်လို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ခင်ဗျားတို့ဗျာ6သိန်း10သိန်းဝင်းကျင်တွေတောင်မှာပဲ 720p display မျိုးကိုအသုံးပြုပေးနေတာပေါ့နော်9သိန်းဆိုတဲ့ Honor A5C မှာ 720p display ကိုသုံးထားလို့အပြစ်ဆိုလို့တော့လုံးဝမရဘူး UI scrolling လုပ်တဲ့အချိန်နဲ့ Facebook TikTok စတဲ့ app တွေသုံးတဲ့အချိန်မှာ90 Hz ကြောင့်ပို့ပြီးတော့ smooth ဖြစ်တဲ့ feeling ကိုရတယ်ပေါ့နော် brightness က450 nits အထိဆိုတော့လဲ outdoor မှာလည်းအခြေအနေအလိုက်သုံးလို့အဆင်ပြေတဲ့ levelတခုလို့မြင်တယ် security အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ side mounted fingerprint လေးကိုအသုံးပြုထားပေးတယ်ပေါ့နော်ဒါပေမဲ့ခင်ဗျ9သိန်းနဲ့တော့ဆိုတာပဲ9သိန်းနဲ့ budget phone လာဆိုတာတော်တော်မြန်တယ်အဲ့သူ့ရဲ့ side mounted လေးက speaker ဘိုင်းကိုပြောမယ်ဆိုလို့ရှိရင်တော့ speaker က single speaker ကိုသုံးပြုထားပေးတယ်လောက်တဲ့ဘိုင်းမှာလည်းအလက်လောက်ရှိပြီးတော့ YouTube ကြည့်တဲ့အခါမှာ social media video တွေကြည့်တဲ့အခါမှာပြီးလို့ရှိရင် call speaker သုံးတဲ့အခါမှာလည်းလုံလောက်တယ် daily use တက်တော့မစိုးဘူးပေါ့ဗျာလုံလောက်တယ် software ဘိုင်းကိုပြောမယ်ဆိုလို့ရှိရင်တော့ Honor A5C က Android 15 Magic OS 9နဲ့လာတယ်ဒီဈေးအတွက်စိတ်ဝင်စားစရာကောင်းတဲ့အချက်တစ်ခုလို့တော့ကျွန်တော်မြင်တယ် UI ဘိုင်းကရှုပ်ထွေးလွန်းလာမျိုးလုံးဝမရှိဘူးသုံးရတာတော်တော် clean ဖြစ်တယ် Magic Capsule Nuclear Screen Shot လိုမျိုး feature အသေးစားလေးတွေသုံးတဲ့
ခါမှလည်းနေ့စဉ်သုံးရတာတော်လေးကိုအသုံးတဲ့တယ် overall UI experience ကို smooth ဖြစ်အောင် optimization လုပ်ထားတာမျိုးကလည်းတော်ကောင်းတယ်လို့ကျွန်တော်ခံစားရတယ် performance ဘက်ကိုကြည့်မယ်ဆိုလို့ရှိရင် MediaTek ရဲ့ Helio G81 chipset ကိုအသုံးပြုထားပြီးတဲ့ RAM 464 storage နဲ့လာမယ်ပေါ့နော် Random နဲ့ Virtual RAM 4GB ထပ်ပြီးတိုးပြီးတော့အသုံးပြုလို့ရတာကြောင့်တခုနဲ့တခုပြောင်းလဲတဲ့အခါမှာ background အချို့တုံးတဲ့အချိန်တွေမှာတော်အထောက်အကူဖြစ်တာကိုကျွန်တော်မြင်ရတယ် gaming အနေနဲ့ကတော့ heavy game တွေကို high set တွေနဲ့ဆော့လို့ရမယ်ဖုန်းတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ budget ဖုန်းကို9သိန်းနဲ့ဖုန်းကင်မရာဘိုင်းကိုပြောမှဆိုလို့ရှိရင်တော့30 megapixel main camera တစ်လုံးပါဝင်တယ်ပေါ့နော် daylight condition မှာရိုက်လို့ရှိရင်ဒီ day ကတော့ကောင်းလားဆိုတော့မစိုးပါဘူးသူကလည်းသူတော့အဆင်ပြေတယ် color တုံးကတော့အရန်ကြီးပြောမှဆိုရင် saturate အရန်ကြီးဖြစ်တာမျိုးမဟုတ်ဘဲနဲ့ neutral ဘိုင်းကိုသွားတယ် AI object recognition နဲ့ clarity enhancement ပါလာတဲ့အခါကျတော့ point and shoot လုပ်တဲ့အခါမှာပို့ပြီးတော့သုံးရတာလွယ်တယ်ဟုတ်ပြီအဲ့တော့ budget ဖုန်းတစ်လုံးအနေနဲ့ social media တင်ဖို့မှတ်တမ်းတက်ပုံရိုက်ဖို့လောက်ဆိုလို့ရှင်တော့ကောင်းကောင်းကြီးအဆင်ပြေတဲ့ဖုန်းတစ်လုံးလို့မြင်တယ် selfie camera ဘိုင်းကိုပြောမှဆိုလို့ရှင်တော့5 megapixel ပါတယ်ဒီလေးဘိုင်းမှာတော့ basic level ပဲဖြစ်တယ်ဒါပေမဲ့ color တုံးလေးတွေတော့တော့နဲ့သူမစိုးဘူးပေါ့နော် video call ခေါ်တာတို့ကျွန်တော်ပြီး online meeting လုပ်တာတို့ social media သုံးတာတို့အတွက်ဆိုလို့ရှင်တော့လုံလောက်တဲ့အနေအထားရှိတယ် battery ဘိုင်းကိုပြောမှဆိုလို့ရှင်တော့ Honor i5C ရဲ့အားသာချက်တစ်ခုပဲဖြစ်တယ်9260 mAh battery ပါဝင်တဲ့အခါကျတော့ normal usage ကိုသုံးပြုမယ်ဆိုလို့ရှင်တော့တရက်တော့ကောင်းကောင်းလုံလောက်တယ် charging ဘိုင်းကိုပြောမှဆိုလို့ရှင်တော့50 watt charging နဲ့လာတယ် fast charging လို့ကျွန်တော်တို့ပြောလို့မရဘူးဆိုပေမဲ့ဒီ budget segment နဲ့ battery size ကိုတွက်ကြည့်တယ်ဆိုလို့ရှိရင်လက်ခံနိုင်လောက်တဲ့ level ဖြစ်တယ်ဒီကုန်းကြောင့်နေပြောမယ်ဆိုလို့ရှိရင်တော့ Honor i5C က performance အရန်ကြီးအားသင့်စရာကောင်းတဲ့ဖုန်းမျိုးမဟုတ်ပေမဲ့4,900ဆိုတဲ့ official price အနေနဲ့ official branding ပါပြီးသား daily use အတွက်လုံလောက်တဲ့ experience ပေးနိုင်တာကသူ့ရဲ့အဓိကအားသာချက်ကြီးတစ်ခုပဲဒီဖုန်းဘယ်လိုမျိုးဝယ်သင်လဲဆိုလို့ရှိရင်တော့ budget ကန့်သတ်ထားတဲ့သူတွေလူကြီးမိဘတွေသုံးဖို့ဖုန်းရှာနေတဲ့သူတွေကျောင်းသားကျောင်းသူတွေ secondary phone လိုချင်တဲ့သူတွေ social media နဲ့ basic daily use ကိုအဓိကထားပြီးသုံးမဲ့သူတွေ Honor i5C ကထည့်သွင်းစဉ်းစားသင့်တဲ့ဖုန်း option တစ်ခုဖြစ်တဲ့ဝယ်သင့်တဲ့ဖုန်းတစ်လုံးဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ budget က9သိန်းဆိုတဲ့အခါကျတော့ခင်ဗျားတို့9သိန်းလောက်နေဗျာခင်ဗျားတို့ budget ဖုန်းကိုရှာနေရဆိုတော့ခင်ဗျားတို့ဒီဖုန်းကဝယ်ရမှာပဲ။ဘာကြောင့်လဲဆိုတော့ခင်ဗျားတို့ကြောက်တဲ့တုံးမချဘူး။ကျွန်တော် recommend ပေးတဲ့ဖုန်းဆိုခင်ဗျားတို့ဝယ်တာ web လိုက်ရေးခင်ဗျားတို့နောက်ဆုံးအနေနဲ့လူရင်းတို့ရှင်ပြောရမယ်ဆိုလို့ရှိရင်တော့အရင် powerful ဖြစ်ဖို့မမျှော်လင့်မဲ့နဲ့ဈေးသိရမယ် running bank စိတ်ချရမယ် battery bank ကောက်ရမယ် daily use အတွက်အသုံးပြုရတာအဆင်ပြေတယ် budget smartphone တစ်လုံးကိုလိုချင်တယ်ဆိုလို့ရှိရင်တော့ Honor i5C ကဒီဈေးတက်မှာအဝယ်သင်ဆုံးဖုန်းတစ်လုံးဖြစ်ပါတယ်လို့ပြောရင်လည်းကျွန်တော် touch environment ကိုညင်းညမှာအားလုံးကိုတော့ဆက်တာပါတယ်